မြန်မာနိုင်ငံတွင်လုပ်ငန်းခွင့်ပေးအန္တရာယ်ကြောင့်နှစ်ဆင်လူထောင်ချီထိခိုက်ဒဏ်ရာရရှိတာသေဆုံးနာတွေဖြစ်နေရပါတယ်။ဇာကြီးပိပုထားပါရရှင်။ မြန်မာနိုင်ငံတွင်လုပ်ငန်းခွင့်ပေးအန္တရာယ်ကြောင့်နှစ်ဆင်လူထောင်ချီထိခိုက်ဒဏ်ရာရရှိတာသေဆုံးနာတွေဖြစ်နေရပါတယ်။လက်ရှိမှာဖားကန့်ဒေတာဖြစ်စဉ်ကိုကြည့်မယ်ဆိုရင်လည်းလုပ်ငန်းခွင့်ပေးအန္တရာယ်ကပုံမှုဆိုးရွားလာတဲ့အနေထားပါ။ဒါရီဟာလုပ်ငန်းခွင့်ပေးအန္တရာယ်ကရှင်းတဲ့စံမှားရေးဥပဒေရှိပေမဲ့ဤဥပဒေမထွက်ရှိသေးတဲ့အတွက်အကောင့်ထဲမှာပေါ်နိုင်သေးတာတွေက
ठी गाय मू सी रे अरे ठी गाय मू रे का बलाव नौ ना बो नो तने रे तने नौ ना बलाव सी रे सुरा को म्यामा नाइंगन गा तु रे तना लो फो को अ यिन लो नी रा नाइंगन ने ने कंट्री प्रोफाइल बो नो कंट्री प्रोफाइल को लो नी रा दमे अरा को रा म लो नाइ दे उ जमा रो ती नी रे तमक अख्वे चौक रे का जमा रो ला पी लो लो तमा रे ला प्यो रे लोंगान ग्वे ठी गाय दे म जा मा मू रे फिते दमे जमा रो गा ကျမတို့ကလက်ဆုပ်လက်ခံပြဖို့ကျမတို့လူနေတာပေါ့နော်ဆိုတော့သူ့တဲ့တနာလုပ်ငန်းကနေစရမယ်ဘယ်လုပ်ငန်းမှာဘယ်လိုပုံစံနေကြောက်ထိခိုက်မှုတွေဖြစ်နေတယ်ဆိုတာကိုလုပ်ရမယ်အခုလို့ကျမတို့ဖားကမှာဖြစ်တဲ့ကိစ္စလဲဒါတစ်ခုပါဝင်ပဲဒီဖြစ်လာနိုင်တဲ့ hazard ပေါ့အန္တရာယ်ရှိမှုတွေကိုမတုံ့တန်ထိုင်နိုင်တဲ့အတွက်ကြောင့်မို့လို့ကျမတို့အခုအားဖြစ်နေတာအဲ့တော့လုပ်ငန်းဝင်တွေမှာကျမတို့ကအန္တရာယ်ရှိမှုတွေကိုတုံ့သက်ဖို့လဲအစောတလိမ်မျိုးတွေဒါကိုလုပ်နိုင်ဖို့တော့တော်တော်သေးကြတယ်နည်းဥပဒေမြင့်အကောင့်တွေပုံမှန်တာလင်းကျမတို့ဖြစ်မှာဖြစ်ပါတယ်မြန်မာနိုင်ငံအနေနဲ့သရှိချိန်ထိဆက်မှုလုပ်ငန်းကဏ္ဍအတွက်ကိုဒါလုပ်ငန်းဝင်ဘေးရန်နဲ
informal sector မှာ ဘော ဆို ရင် လုပ်ငန်းခွင် ဘေး အနေ ရဲ့ ကင်း ရှင်း နဲ့ ကျန်းမာ ရေး ဆိုင် ရာ ဆောင် ရွက် မှု တွေ ရန် အား နည်း နေတာ တွေ ရှိ တယ် နောက် ပြီး တော့ ကြတော့ တကယ် အဲ့ comedy တွေ ပေါ့ နော် counter ဆောင် ရွက် မှု အား နည်း နေတာ တွေ ရှိ ပါတယ် comedy တွေ comedy တွေ ဖွဲ့စည်း ခြင်း တွေ ပေါ့ နော် အဲ့တော့ အားလုံး ချုပ် ပြီး တော့ မှ ပြော ရမယ် ဆို ရင် တော့ လုပ်ငန်းခွင် ဘေး အနေ ရဲ့ ကင်း ရှင်း နဲ့ ကျန်းမာ ရေး ဆိုင် ရာ ဥပဒေ ကို ပြဋ္ဌာန်း လိုက် ပြင်မဲ့ လဲ အဲ့ဒီဥပဒေနဲ့အညီအကောင့်ထက်ပေါ်ဆောင်ရွက်မှုမှာလွန်စွာအားနည်းနေတယ်ဆိုတာကိုပြောချင်ပါတယ်အဲ့တော့ကျမတို့နေဥပဒေကထွက်ထွက်လာဖို့အမြန်ဆုံးလိုနေပါတယ်တကယ်လို့နေဥပဒေထွက်ထွက်လာမယ်ဆိုလို့ရှိရင်လဲစက်တာပေါင်းစုံကိုလွှမ်းခြုံနိုင်တဲ့အချက်လက်တွေအသေးစိတ်ပါဖို့လိုပါတယ်ရှင့်ဟုတ်ကဲ့မြန်မာနိုင်ငံအနေနဲ့လုပ်ငန်းခွင်ဘေးရနေကင်းရှင်းနဲ့ကျန်းမာရေးဥပဒေကို 2019年3月1日，少罗伊龙岩、特土人龙岩、江面人那土坡伊龙岩，三类，这南岩龙系龙岩看他阿龙尼巴，中文表摊台乌布里批巴的。大白妹，乌布里出事比这日早早的天，你乌布里没出事对啦么？中文阿东没出奈对吧不？怎么杀鸡吧？